La Dago Downton, a gown with Damien B. Manapan the best Singapore Jotames or Miolin Jetty. NLD may big a jare. See ma Lincoln Yare Pidu Luruji come here. La Dago Downton, a gown with Damien B. Manapan the best Singapore Jotames or Miolin Jetty. NLD may big a jare. See ma Lincoln Yare. Name a two, Pidu Luruji come here. Lu song in it, Genoe, a gentle intro, Peter, or Blue Yomle, Sagachibo, a Sagachia Valesero. La Dago Downting, a count with Damien B. Manapan the best Singapore Jotame Sure, Miolin Jetine, NLD go Maybe Gajare, Name two, see ma lane can yare, Pidu Luduji. La Dago Downton, a count with Damien B. Manapan the best Singapore go Jotame Sure, Miolin Jetine, NLD go Maybe Gajare. Name two, see ma lane can yare, Pidu Luduji. That's a lotion, Lude Colonale, Ninja on Nameva, Piabido, a Coloma, see man, Sango in Yile, see man if you go. Camaro, Jano, Chillo ve Seaman Coco, Molo ve Seaman Coco, caught in the local. I paid the me, ha wabo. Pamabie, let's see a che and needy a ya, Zagabio Visoloshi, Rohingya ye, Mabalo meow. Pamabie, let's see Nanga ye, che needy a ya, Zagabio Visoye, Rohingya ye, Mabalo meow. Yakai Bine Yega, Mapalo meow. Ha, Rohingya yene, Yakai Yeve General Pioni Lumiao. Kachin, Sishon, Doka Daddy. Kachin, Sishon, Doka Daddy a ye. Ha, Camaro, Kachin, Sishon, Doka Daddy a Yeve Pioni Lum she did it. Kayin Doka Daddy le, ain't Piano meale. Mino, Nipo Nario, Nima Bonario, Chite Foundation in it, Mino, lo. Kayin Doka Daddy, ain't Piana Lumiade. Ha! Rohingya ye, Yakaya ye, Kachin Doka de ye, Kayin Doka de ye. Mundoka de Rile, Piana Lumiade. Kayini Doka de Rile, Piana Lumiade. Mino Pama PG, send me Pianle Dore Pionida. Pay time in the Doka de Gama. Pian lavo to it. Mino, Uday say so yao lemio. Tom Sansuji so yao le, mayo. Arhaga, Mino, Janetu, Tuama Piorone. Janetu go Tuama Piorone. Naro, Pama Nanganda, Doka de ha. Tainanga Maleshi, Bangladesh Maleshi. Ania Maleshi, Malaysia Maleshi. The young Malay Pioy, Doka de Ashi, Aguro, the Yoga who, Sishoni Mashiro, oh, Amandi, Kogania, Indiana. Piamala Usolo she. Pama Pie, a Nijin Nanga Manamiama, Pama Doka de she. Ha, Hobby, Ninya. Mimpiora, a Niji pa winjinima, Pama Doka de she. Pama Piremale, Doka de Tashibiao. Hell, Yinyao. Pama Pirea Doka de Pioza. Nagi Pipiro. No, Eauri Daima, Boglebama, Sadiamshi, Dausiamshi, Yango Della. Yango Delarole, Neziamshiro, Dueniama, Tetonia. Ari Luriga, Papietuale. Jujori Pietua. Doka de lo Namatapuzo be me, Amishi, Yamashi, Mimishi, Yemishi. Jujori Pietuabia. They say Soya Latamale, Jujo Gaisam Pieshina. On Sansuji Soya Latamale, Lelevia. Pidu Luduga, Bede Cha Cha. No Pidu Luduga,
သေချာချာစဉ်းစားတတ်လားခင်ဗျားတို့ပြောနေတဲ့ပြည်တော်စုခင်ဗျားတို့ပြောနေတဲ့ပြည်တော်စုမှာတိုင်းရင်းသားတွေအားလုံးကဒုက္ခတွေဖြစ်နေပြည်မကြီးမှနေတယ်လို့ပြောတဲ့သူတွေအကုန်လုံးကကျူးကျော်တွေနဲ့နေနေရခင်ဗျားတို့ကိုအိမ်ကိုရနော်ဟိုတရက်ကိုထမင်း2 နပ်လောက်စားနိုင်တဲ့သူကရန်ကုန်မြို့ကြီးရဲ့40%လောက်ပဲရှိတာခင်ဗျားတို့ရန်ကုန်မြို့ကြီးမှာကိုအိမ်ကိုရနဲ့ထမင်းစားနိုင်တယ်ဆိုတဲ့လူက40%လောက်ရှိတာကြံတဲ့သူတွေကအိမ်ငားနေမယ်ကျူးကျော်မလောက်မငားနဲ့ဘိုက်ဝအောင်ဖြည့်တင်းနေရခမားတို့ကိုသေမထုနေမထုလို့ပြောတာကျွန်တော်ကကိုဘဝနဲ့ကိုခံစားလာလို့ကျွန်တော်တို့ကကိုဘဝနဲ့ကိုခံစားလာလို့သူများတွေလို့သိရမလားနိုင်ငံခြားကိုရောက်လာတယ်ဒုက္ခတဲ့ဘဝပါမေ့တဲ့အထဲမှာမပါဘူးငင်းညမ်းအောင်တို့ဖင်လန်နိုင်ငံကိုရောက်လာဒုက္ခတဲ့နဲ့ရောက်လာတာဟဲ့အောင်နေထပ်ပြောဦးမယ်နော်ငင်းညမ်းအောင်တို့ဖင်လန်နိုင်ငံရောက်လာတာဒုက္ခတဲ့အနေနဲ့ရောက်လာတာပညာသင်ဖို့ရောက်လာတာမဟုတ်ဘူးစီးပွားရှာဖို့ရောက်လာတာမဟုတ်ဘူးဒုက္ခတဲ့အဖြစ်နဲ့ရောက်လာတာငင်းညမ်းအောင်တို့ဖင်လန်နိုင်ငံကိုပညာလားသိဖို့မိဘမှလည်းပတ်စံမရှိဘူးငင်းညမ်းအောင်တို့ဖင်လန်နိုင်ငံမှာအလုပ်လာလုပ်ဖို့ကို့အဖေအမေက passport တော့မှရှာမပေးနိုင်ဘူးဒါပေမဲ့ငင်းညမ်းအောင်တို့သိတယ်ဗမာပြည်မှာစစ်အာဏာရှင်စနစ်ရှိနေတယ်ဒီစစ်အာဏာရှင်စနစ်ကိုငါတို့တိုက်ဖြတ်ရတိုက်ဖြတ်တဲ့သူတွေနဲ့ငါတို့ပူးပေါင်းရအဲ့တော့ငိမ့်ညမ်းအောင်အသက်ငယ်ငယ်ရွယ်ရွယ်မှာလက်နက်ကင်နေမင်းတို့စစ်တပ်ကိုခံတိုက်တယ်လူကြီးတွေခိုင်းတာကိုလှုပ်တယ်ကိုမလုံနိုင်တဲ့တနေ့မှာလက်နက်မချဘူးကိုမလုံနိုင်တဲ့တနေ့မှာလက်နက်မချဘူးကဘာအကူအညီယူပြီးဒုက္ခတွေရှောက်တယ်ကဘာအကူအညီယူပြီးတော့ငိမ့်ညမ်းအောင်တို့နိုင်ငံရချောင်းကိုသွားတယ်စစ်တပ်အောက်ကိုငိမ့်ညမ်းအောင်တို့ဘတော်မှဒူးလဲမထောက်ဘူးလက်လဲမမြောက်ဘူးတရောင်းစားတွေပြောနေတဲ့နိုင်ငံရချောင်းမှာပညာသင်ပြီးတော့ဘာကိုတက်ဘာမှမသိတဲ့ကောင်တွေဘာမှမတတ်တဲ့ကောင်တွေကိုချိုးပြုတ်ပြီးတော့ကြော့ပါရဲ့အင်္ဂလိပ်စာတက်စကားပြန်တာနဲ့နော်ဗမာပြည်ပြန်ပြီးတော့စစ်တပ်ကိုချိုးပြုတ်နေတဲ့ကိုချိုးရှာတဲ့ကောင်တွေထဲမှာလည်းငိမ့်ညမ်းအောင်တော့မပါဘူးငိမ့်ညမ်းအောင်တို့ဘာမှရှက်စရာအကြောင်းမရှိဘူးငါဒုက္ခတွေဖြစ်ရတယ်ဘာဖြစ်လို့ဒုက္ခတွေဖြစ်ရလဲဒုက္ခတွေကရှက်စရာမလိုဘူးဒုက္ခတွေဖြစ်အောင်လုပ်တဲ့ကောင်တွေကရှက်ကိုရှက်အောင်ခင်ဗျားတို့ပြည်သူတွေထမင်းငတ်နေတာပြဿနာမဟုတ်ဘူးအဲ့ထမင်းငတ်နေတဲ့ပြည်သူတွေကိုလာပြီးတော့မကျွေးနိုင်တဲ့အစိုးရကပြဿနာပြည်သူတွေထမင်းငတ်လို့တောင်းစားတာရှက်စရာမဟုတ်ပြည်သူတွေငတ်ပြတ်နေလို့တောင်းတာပြဿနာမဟုတ်အဲ့ဒီငတ်ပြတ်နေတဲ့ပြည်သူတွေကိုတာဝန်ယူရမယ့်အစိုးရကတာဝန်ပြတ်ကွက်တာအဲ့ဒါပြဿနာသခင်မျိုးဟဲ့ဖဏမပါတဲ့ထဲမှာကျွန်တော်မပါဘူးကျွန်တော်ကသခင်လို့မအောင်ဘူးကျွန်တော်ဖဏစီးရဖို့အရေးကြီးတယ်ကျွန်တော်အုတ်ထုတ်ဆောင်ရဖို့အရေးကြီးတယ်ကျွန်တော်အင်ကြီးဝဲရဖို့အရေးကြီးတယ်ကျွန်တော်ဦးနောက်ထဲမှာလူလိုစဉ်းစားတတ်ဖို့အတွေးခေါ်ရှိဖို့လိုတယ်ဗမာစာတီဒို့စာဆိုပြီးတော့ဒီကမှာနိုင်ငံရချားမှာအဟိယချိဖိုင်တော့မသိပဲနဲ့ထိုင်းတွေကိုဆဲနေတဲ့ထိုင်းတွေအစဲခံနေရတဲ့ဗမာတွေထဲမှာကျွန်တော်မပါဘူးထအော်လိုက်သေးတယ်ဗမာစာတီဒို့စာမလုံးနဲ့အဟိယချိဖိုင်ထိုင်းနေရတော့ဗမာတွေကိုဆဲနေတယ်ဗမာစာတီဒို့စာမင်းအမေလင်းနေပြောနေတာအင်္ဂလိပ်လိုတွေကြီးပဲဗမာစာတီဒို့စာဆိုပြီးကြွေးကြော်ထားတဲ့ဗမာတွေအကုန်လုံးကိုပြောလိုက်မယ်မင်းတို့အင်တာဗျူးမှာပဲကြည့်မင်းတို့ဘာပဲလုပ်လို့ပြောလိုက်လို့ရှိရင်အင်္ဂလိပ်စကားအမြဲတမ်းပါတယ်မင်းတို့ပထွေးတယ်မင်းတို့အမေလင်းစကားတွေမင်းတို့အမြဲတမ်းသုံးနေရဗမာစာတီဒို့စာမင်းရမင်းသခင်ပါတော့အော်ကျင်တာတော့အော်လိုက်
နားလိုက်တော့မကောင်းတာကောင်းတာကိုပြောတာမဟုတ်နော်စပြီးတော့တထေမမှန်တဲ့ကိစ္စကိုပြောတာကိုကတော့အင်္ဂလိပ်လိုတက်အောင်သင်ထားတယ်ကိုကတော့အင်္ဂလိပ်လိုရေးရေးလဲလဲကျွမ်းပြီးတော့ဘာသာပြန်စာအုပ်တွေနဲ့ခြေလေးချောင်းတော်လန်ရေးတို့ဘာလို့ဘာသာပြန်နေတယ်ကိုကတော့နိုင်ငံတကာဘဝတုဒ္ဒတွေကိုဝါရှင်တန်ပို့စီဖတ်ပြည်သူတွေကိုကြတော့ဗမာစာသည်ဒိုးစာအဲ့ဗမာစာသည်ဒိုးစာဆိုပြီးတော့ဒိုးဗမာအစည်းအရုံးကသရောင်းစားတွေမှွေလိုက်တဲ့ကိစ္စဗမာတွေအခုလို့နားပိတ်မျက်လုံးပိတ်ဘဝတုဒ္ဒတွေပါအကုန်ပြောက်ကုန်အကယ်၍များဗမာစာဟာဒိုးစာမဟုတ်မလုပ်ဘဲနဲ့အင်္ဂလိပ်စာဟာနိုင်ငံတကာဘာသာစကားအင်္ဂလိပ်စာဟာငါတို့အတွက်အရေးကြီးတယ်အဲ့ဒီလိုကြွေးကြော်ကြည့်လိုက်ဟောင်ကောင်နိုင်ငံသားတွေလို့စင်ကာပူနိုင်ငံသားတွေလို့ဗမာပြည်ကတိုးတက်ထွန်းကားသွားတာကြားလာနေပြီစောက်ရေးမပါတဲ့ဒို့ဗမာသခင်စောက်သုံးမကြတဲ့သခင်တွေစမွေခဲ့တဲ့မိအဲ့ဒါသမိုင်းတွေကိုစပြီးတော့အဲ့လိုသုံးသပ်ရတယ်မအေးကြော့ပါရဲ့ကိုမေကိုပြားယူမဲ့ကောင်လေးဗမာစာသည်ဒို့စာထားလို့တာဗမာစာသည်ဒို့စာထားလို့တာဗမာစာသည်ဒို့စာထားလို့ပြီးတော့တနိုင်ငံလုံးကိုဗမာစကားသင်တာပြောလို့ရှိရင်ငါတို့ကတော့အမီးပြက်နေပြီဟေ့မင်းတို့တွေပါလိုက်ပြီးအမီးပြက်ကြတော့တိုင်းရင်းသားတွေကိုပါလိုက်အမီးဖြတ်တာဟိုခေတ်ဟိုခါတော့ကတိုင်းရင်းသားတွေကအရက်တော်တယ်ရခိုင်တွေဟာပိုးတော်တယ်ရိုဟင်ဂျာတွေဟာပိုးတော်တယ်အင်္ဂလိပ်တွေကဒီအောက်ပြေအောက်ရွာကိုသိမ်းပြီးရခိုင်ကိုအရင်စဝင်တော့ရခိုင်တွေကအင်္ဂလိပ်တွေနဲ့ပေါင်းတယ်ရိုဟင်ဂျာတွေကအင်္ဂလိပ်တွေနဲ့ပေါင်းတယ်မပေါင်းလို့လည်းမရဘူးပေါင်းရတာအဲ့တော့ဘာဖြစ်လဲရခိုင်တွေကအင်္ဂလိပ်စာပက်ဆက်တော်တာပြီးသွားရင်ဒီအင်္ဂလိပ်စာစကားစပြောရင်ရခိုင်တွေကဟိုဘယ်လိုပြောမလဲအတန်ထွက်လေယူလေသိမ့်သိပ်ကောင်းရိုဟင်ဂျာတွေကလေယူလေသိမ့်သိပ်ကောင်းတယ်ဘာဖြစ်လို့လေယူလေသိမ့်သိပ်ကောင်းလဲပြောရင်သူတို့ကအာပေါ့ကျွန်တော်တို့ဗမာတွေကအာကိုသိမ့်မပြီးဘူးအာပဲဒီရိုဟင်ဂျာတွေနဲ့ရခိုင်တွေကအာကိုပြီးတယ်သူတို့ကအာရကန်အဲ့ဒီလိုမျိုးပေါ့သူတို့ကပြီးတဲ့အခါသူတို့အဆန်ကျွန်တော်တို့လိုက်မမီဘူးသူတို့လိုက်မမီဘူးဘယ်လိုပြောမလဲဗမာပြည်တွေကလူတွေလိုက်မမီဘူးအတန်လေယူလေသိန်းကိုပြောတာတော့ခင်ဗျားတို့ပြောတယ်ဒေါ်အောင်ဆန်းစုကြည်အညာလေတန်နဲ့လာပြောနေတာနော်သူကသူအောက်စဖို့ကပဲထွက်ဘာပဲထွက်သူပြောတဲ့အင်္ဂလိပ်စာလေတန်လေယူလေသိန်းကောင်းတယ်ဆိုတဲ့ဟာအင်္ဂလိပ်ကိုမမီဘူးဘယ်လိုပြောမလဲအဲလီဇဘက်ဘုရင်မကြီးကိုမမီဘူးဒါကျွန်တော်သိသလောက်ကိုကျွန်တော်ပြောတာအဲလီဇဘက်ဘုရင်မကြီးပြောတဲ့အတန်ကောင်းတယ်ဒေါ်အောင်ဆန်းစုကြည်တဲ့နားထောင်လို့ကောင်းတယ်ကိုတက်လို့ကိုသိလို့ပြောတာမဟုတ်ဘူးအကယ်၍များတာဗမာစာသည်ဒိုးစာမဟုတ်ဘဲနဲ့မျိုးချစ်စိတ်ဓာတ်ဆိုတဲ့စောက်ရေးမပါတဲ့ကြော့ပါရဲ့စိတ်ဓာတ်တွေရိုက်ပြီးတော့မသွင်းရင်ကျွန်တော်တို့နိုင်ငံဟောင်ကောင်စင်ကာပူဟောင်ကောင်တို့စင်ကာပူတို့ဘာဖြစ်လို့တိုးတက်ကြီးပွားသွားလဲဘာသာစကားပဲဟောင်ကောင်တို့စင်ကာပူတို့ဘာဖြစ်လို့တိုးတက်ကြီးပွားသွားလဲဘာသာစကားပဲစင်ကာပူတိုးတက်ကြီးပွားတယ်ဘာဖြစ်လို့တိုးတက်ကြီးပွားလဲဒီလူတွေကဘာသာစကားကိုအင်္ဂလိပ်စာနိုင်ငံတကာကပြောတဲ့စကားကိုကောင်းကောင်းတတ်တယ်ဒါစင်ကာပူတွေပြောတဲ့စကားအတန်တော့ကခင်ဗျားတို့နားထောင်လို့ကောင်းချင်မှကောင်းလိမ့်မယ်ဒါပေမဲ့စင်ကာပူတွေကအင်္ဂလိပ်လိုတတ်တယ်အဲ့တော့သူတို့စင်ကာပူမှာအာဏာရှင်စနစ်ရှိမှန်းသိနေတယ်ဒါပေမဲ့သူတို့ကြည့်လိုက်တယ်ဟေးဗမာအာဏာရှင်တဲ့စာလို့ရှိရင်တော့ငါတို့အာဏာရှင်ကအများကြီးသာတာပဲငါတို့ကကျွန်းနိုင်ငံလေးဒီလိုမျိုးတဦးတယောက်အုပ်ချုပ်ယုံနဲ့ငါတို့နေရာကိုအုပ်ချုပ်လို့ရတာပဲအင်္ဂလိပ်စာတတ်တဲ့ပညာတတ်တဲ့အဲ့ဒီခါကျတော့စင်ကာပူတွေနားလဲတယ်လီကွာယူတို့ဘာလို့ပြောလိုက်ရင်လဲသူတို့ကသူတို့သဘောပေါက်ကျွန်တော်တို့ဗမာပြည်ကအဲ့လိုမဟုတ်ဘာမှညာမှမသိပဲနဲ့သခင်မျိုးဟေဖဏမပါပေါ့ပြောလိုက်ရင်သခင်အောက်မှာကြည့်လိုက်တော့ဖဏကမပါလူကိုကြည့်လိုက်တော့ကြောင်းကကြိုက်တာလေဟဲ့အောင်မင်းပဲရောက်နေလဲဆိုတော့ထမ်းမင်ပေါ်ရောက်အင်္ဂလိပ်တွေသခင်ဆိုတဲ့ကောင်တွေက
ကိုခွစီလာတာဥစားခြေတော့ကိုလည်းသိတယ်မှာဖုံတော်မပေဘူးရှူဖက်နဲ့ကိုအင်းညီနဲ့ထီမိုးပြီးလာတာဗမာတွေပြောတဲ့သခင်ကထမ်းမြင်ပေါ်လဲရောက်ဟဲ့အောင်သခင်မင်းသခင်ပဲရောက်တယ်လေစိတ်ကားလေးနဲ့ကောင်ကလည်းသခင်စိတ်ကားလေးနဲ့ကောင်ကလည်းသခင်ဟိုပြည့်တဲ့စာရုံထောင်တဲ့ကောင်ကလည်းသခင်ဘာကောင်နေမှမသိတဲ့ကောင်တွေကသခင်နေထဖြစ်ကုန်ပေါ့အဲ့မှာသခင်အောင်ဆန်းတို့လည်းဘာကုန်လာပေါ့သခင်ပဲသူလည်းသခင်ပဲအခု NLD တွေနဲ့အတူတူပဲအဲ့သခင်ခစ်တုံးကလည်းဒီတိုင်းပဲသခင်ခစ်တုံးကလည်းဒီတိုင်းပဲအကုန်သခင်နေကြီးပဲပြောလိုက်လို့ရှိရင်ငါတို့ကလွတ်လပ်ရေးတိုက်ယူတာပေါ့အဲ့လွတ်လပ်ရေးတိုက်တဲ့ခစ်တုံးကလည်းတရောင်းသားတွေခွေးတွေရောကြက်တွေရောကြောင်တွေရောအကုန်သခင်ဒီနေ့လေဒီမိုကရေစီပြုပြီးရေးပြောရင်တရောင်းသားတွေအကုန်လုံး NLD ဖြစ်ကုန်ပေါ့စောက်ယူတွေကြီးပဲအဲ့တိုင်းပြည်ကဖြစ်တာဘာမှညာမှမသိတဲ့သခင်တွေစောက်ယူတွေကြီးပဲဟိုခေတ်ကလည်းစောက်ယူသခင်တွေဒီခေတ်မှာလည်းစောက်ယူနေပေါ်တွေအဲ့ဒါပြတ်တာအဲ့ညီပေါ်နဲ့သခိုးနဲ့ဘာကွာလဲကြက်ခံရေးရကောင်တွေကသိတယ်ဒီသခိုးတွေဓမြတွေကသိတယ်ငါတို့လူတိုက်ငါတို့ဓမြတိုက်ငါတို့ခိုးပတ်စံရဒီကြက်ခံရေးသခိုးတွေတဝက်တွေမှာသူတို့မှာကခံယူချက်ရှိတယ်ဟဲ့အောင်တန်းရွှေလဲသခိုးနော်သိမ့်စိန်လဲသခိုးခင်ညွန့်လဲသခိုးငါလဲသခိုးငါတို့သခိုးတွေညီညွတ်ရမယ်ဆိုတဲ့နော်ငါတို့သခိုးတွေညီညွတ်ရမယ်ဆိုတဲ့ခံယူချက်ရှိတယ်ညီဘောတွေကြတော့ဘာမှမရှိဘူးညီဘောတွေကကတော့ပါရဲ့ဟိုဖင်ရတဲ့အမှုပဲရှိတယ်အခုညီဘောဆိုတဲ့ကောင်တွေကဖင်ရတဲ့ကောင်တွေစစ်တပ်ကသာတနက်2ချက်လောက်ပြစ်လာအဲ့ဒီအနီရောင်ကမ်ပိန်းလည်းမရှိတော့ဘူးအပြာရောင်ကမ်ပိန်းလည်းမရှိတော့ဘူးဘာမှမရှိတော့ကျန်ဖို့ကသခိုးတွေကရတယ်မင်းတို့ ICC လာရင်လဲငါတို့ကခံချမယ်ဟုတ်သည်ဖြစ်တယ်မဟုတ်သည်ဖြစ်စေကျန်ဖို့သခိုးတွေကအဲ့လိုပြောတာရှိတယ်ညီဘောတွေကဘာမှရှိတာမဟုတ်ဘူးဖင်လိုက်ရနေတာဒါမျိုးတွေတခါကြတော့ဟိုငိမ့်ကြအောင်တော့အယတ်သားစကားနဲ့ပဲပြောခြင်းငိမ့်ကြအောင်တော့အယတ်သားစကားနဲ့ပဲပြောခြင်းကိုတွေကြီးပြင်းလာတာဟိုရမညမှာကြီးလာဖုန်းကြီးเจ้าတွေကလည်းအများကြီးပဲနတ်စင်တွေကလည်းအများကြီးပဲဖုန်းကြီးเจ้าတွေရောနတ်စင်တွေရောဟိန်နူတွေရောငါးဖမ်းတဲ့လူတွေရောဝတ်သက်တဲ့ကောင်တွေရောရှုပ်ရှက်ခတ်ပြီးတော့ငိမ့်ကြအောင်တော့ကြီးလာသိတယ်မအားနဲ့မင်းရှင်ပြူးကြီးနတ်စင်ပြရှင်ပြူးမယ်ဆိုရင်နတ်စင်ပြနတ်စင်မှာငပြောသီးတို့အုံသီးတို့အဲ့ဒါတွေထားခဲ့ငိမ့်ကြအောင်တော့သူများတွေကသွားမယူနဲ့တော့နတ်ကြိုက်မယ်မင်းကမင်းနတ်ကြိုက်တာမကြိုက်တာမသိဘူးငိမ့်ကြအောင်လို့စားပြီးသွားပြီအဲ့အုံသီးတွေငပြောသီးတွေစိတ်ဝင်စားဘူးအဲ့တော့အခုကပြောနေတယ်ညီဘောတွေဒီညီကတော့ပါညီဘောစောက်ယူတွေရောဒီကြက်ခံရေးသခိုးတွေရောဇလန်းတွေကရှုပ်ဒါပေမဲ့မင်းတို့တိုင်းရင်းသားတွေစပြောSNLD ကဖက်ဒရယ်ကိုတောင်းတယ်ခင်ဗျားတို့ SNLD ကဖက်ဒရယ်လိုချင်တယ်ဆိုရင်ဝါတွေကိုပြည်နယ်ပေးမှာလားမိုင်းလားတွေကိုပြည်နယ်ပေးမှာလားကြိုပြီးတော့ခင်ဗျားတို့ statement ထုတ်လိုက်ငါတို့ကဖက်ဒရယ်လိုချင်တယ်ကိုယ်ပိုင်အုပ်ချုပ်ခွင့်လိုချင်တယ်ငါတို့ရှမ်းနေရငါတို့အုပ်ချုပ်နိုင်တယ်ဟုတ်ပြီကျင်တတ်တယ်ခင်ဗျားတို့ရှမ်းနေရကိုယ်ပိုင်အုပ်ချုပ်ခွင့်ရအောင်ရမယ်ယူရမယ်ခင်ဗျားတို့တိုင်းရင်းသားတွေလိုပဲသူတို့ဒေသကိုသူတို့အုပ်ချုပ်နိုင်တဲ့ဝတွေကိုနော်ဝတွေကိုကဲဝတွေလည်းပြည်နယ်ယူပါမိုင်းလာလည်းပြည်နယ်ယူပါတအန်းပလောင်တွေလည်းပြည်နယ်ယူပါဆိုတဲ့စိတ်ဓာတ်မျိုး SNLD မှာရှိပြီလားအခုရှင်းမှနောက်ဘယ်လိုပြောမလဲတခါတည်းရှင်းလင်းပြသားလို့ဒီ SNLD ကလည်းစတင်းလာကြတဲ့ကသူက10ပြည်နယ်ပဲရှမ်းတွေကိုပြောတယ်ခင်ဗျားတို့ကတခါလဲနည်းနည်းပါးပြည်နယ်လေးပါလေးတိုးပေးအောင်ခေကြီးကလည်းပြောင်းလာပြီ21ရာစုဖြစ်နေခင်ဗျားတို့ပြောနေတဲ့ပေလုံစာချုပ်ကချုပ်တဲ့ကောင်တွေလည်းသေးကုန်ပြီနော်ကျွန်တော်ပြောတာချုပ်တဲ့ကောင်တွေကသေးကုန်ပြီလိုအပ်လို့ရှိရင်ရခိုင်ပြည်နယ်တောင်မှ
တောင်ပိုင်းမြောက်ပိုင်းကျွန်တော်တို့ကပြည်နယ်လုပ်ပေးရကဲရခိုင်တောင်ပိုင်းကတော့အောင်ဆန်းစုကြည်ထမိန်အောင်မှနေဖို့အတွက်အောင်ဆန်းစုကြည်ဘယ်လိုပြောမလဲရခိုင်သမရထမိန်ချုံနိုင်ငံပေါ့တောင်ပိုင်းမှာနေကြဒါလိုအပ်လို့ရှိရင်လုပ်ပေးရမယ်ဒါကျွန်တော်အမှန်တိုင်းပြောတာလိုအပ်လို့ရှိရင်ရခိုင်ပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်းတောင်မှရခိုင်ပြည်နယ်ပေါ့အာရကန်ပဲအာရကန်ထမိန်ချုံသောထမိန်ချုံနိုင်ငံပေါ့ဘာလဲဆိုတော့ဦးဝေးသာအောင်တို့ဇေမာအောင်တို့မထုမေတို့အခုလုံးနဲ့ရခိုင်ထမိန်ချုံတောင်ပိုင်းနိုင်ငံပေါ့လုပ်ပေးရကျွန်တော်တို့ကဒေသဆိုင်ရာပြည်သူတွေကိုကျွန်တော်တို့ကလေးစားကျွန်တော်တို့ကပြည်သူတွေကိုလေးစားဒါဟိုရခိုင်တိုင်းရင်းသားတွေစိတ်မဆိုးနဲ့စိတ်မနာနဲ့လိုအပ်တယ်ဆိုလို့ရှိရင်ရခိုင်ပြည်နယ်မြောက်ပိုင်းမှာအဖအာရကန်နိုင်ငံဗိုလ်ချုပ်ထွန်းမြတ်နိုင်ဦးဆောင်သောအဖအာရကန်နိုင်ငံဟိုဘက်ကအေးသာအောင်တို့အုပ်စုတွေဇော်အေးမောင်တို့အုပ်စုတွေနဲ့စစ်တပ်ကကောင်တွေနဲ့ NLD ရကောင်တွေရောပြီးတော့ရခိုင်တောင်ပိုင်းကိုပေးသိရင်ပေးလိုက်ရမှာယူလိုက်အိမ်မှာဘောမထမိန်ကျုံဘယ်လိုပြောမလဲဘောမထမိန်ကျုံသောရခိုင်နိုင်ငံသားများနိုင်ငံပေါ့ဒါရခိုင်ပြည်နယ်တောင်ပိုင်းကိုပါပေးရဒါခင်ဗျားတို့စိတ်ဟိုဘယ်လိုပြောမလဲဘယ်လိုဟိုခဏ sorry ကျွန်တော်ကိုယ်တိုင်လည်းရည်ကြည်လို့ဒါစကားတွေကဟိုဘယ်လိုပြောလာမလဲဆိုတော့ဟိုပေါ်လာလို့ကိုယ်တိုင်လည်းသဘောကျသွားလို့ဘောမတမိန်ခြုံသောရခိုင်တိုင်းရင်းသားများနေတဲ့နိုင်ငံရခိုင်ပြည်နယ်တောင်ပိုင်းဒါပေးဖို့ဖေးရမယ်ဘာဖြစ်လို့လဲရခိုင်ညင်းတူတယ်ဆိုပေမဲ့ဘောမကျင်တဲ့ကောင်ထမိန်ခြုံကျင်တဲ့ကောင်တွေကိုလည်းအခွင့်အရေးပေးရသူတို့လည်းလူတွေဖြစ်နေတာအဲ့တော့စကားတွေကစပြီးတော့ပြောရတယ်စကားတွေကစပြီးပြောရတယ်ဘာဖြစ်လို့ပြောရလဲမင်းတို့ရှမ်းနေရဘာလို့ကျင်တာလဲမင်းတို့ဖရယ်လိုချင်ရင်သူများကိုပေးဖို့ရောအစင်းနှင်းဖြစ်နေပြီလားမင်းတို့ကဗမာတွေလိုပဲလူမျိုးကြီးလှုပ်ချင်လို့ပေလုံစာချုပ်ကိုကင်ပြီးတော့ပြောနေတာလားမင်းတို့ SNL ကဥခွန်ထုံးတို့ဥဆိုင်ညွန့်လွင်တို့ရှိသမျှလူတွေအကုန်လုံးသွားမယ်အိမ်မှာတရောင်းစားရဲထုံးတို့ပါတို့ဒီဘောကရဲထုံးတို့ပါတို့ပေါ့နော်ဒါမျိုးတွေရှိတယ်အဲ့တော့ငင်းညံ့အောင်တို့ကစပြောလို့ရှိရင်လူတွေကပြောတယ်တိုင်းရင်းသားတွေကိုဟိုဗမာအများစုကပြောတယ်တိုင်းရင်းသားတွေကိုကိုယ်ပိုင်အုပ်ချုပ်ရေးပေးလိုက်လို့ရှိရင်ပျက်စီးသွားမှာဒီကောင်တွေဘာလုပ်တတ်လို့လဲဟဲ့မင်းတို့ငါပြောလိုက်မယ်ငါတို့တိုင်းရင်းသားတွေဘာမှလုပ်တတ်စရာမလိုဘူးဒီခေတ်ကြီးမှာအကုန်လုံးငှားလို့ရတယ်မင်းတို့အောင်ဆန်းစုကြည်တောင်မှနော်မင်းတို့အောင်ဆန်းစုကြည်တောင်မှနိုင်ငံသားအကြံပေးတွေငှားထားတာထပ်ပြောဦးမယ်နော်ငါတို့တိုင်းရင်းသားတွေကိုယ်ပိုင်အုပ်ချုပ်ခွင့်ရငါတို့ဒေသငါတို့စီမံခန့်ခွဲရမင်းတို့ဇလန်းလာမရှုံနဲ့ငါတို့လိုအပ်ရင်လိုအပ်တဲ့ကောင်လူအကုန်ငါတို့လိုက်ငားမှာပေါ့အိုဘားမားကိုလည်းဟဲ့အိုဘားမားလာခဲ့စမ်းအောင်ဆန်းစုကြည်ကိုမင်းဖတ်တာဘလို့ဖတ်လဲငါတို့ကိုသင်ပေးစမ်းငါတို့လည်းဖတ်နီးသင်မယ်အိုဘားမားပါဟဲ့သင်တန်းလာပေး3ရက်ကျွန်တော်တို့ငားလို့ရတယ်တိုင်းရင်းသားတွေကျွန်တော်တို့တိုင်းရင်းသားတွေကိုယ်ပိုင်အုပ်ချုပ်ခွင့်ရကိုယ်ပိုင်စီမံခန့်ခွဲခွင့်ရကျွန်တော်တို့တွေကြိုက်တာကျွန်တော်တို့အကုန်လုပ်လို့ရမင်းတို့စစ်တပ်အုပ်ချုပ်သွားတယ်မင်းတို့စစ်တပ်ကကောင်းနေအစီအမံမကောင်းလို့တိုင်းပြည်ကအစီအဆုံးနိုင်ငံဖြစ်သွားတာပေါ့မင်းတို့အောင်ဆန်းစုကြည်ကိုယ်တိုင်ပြင်နိုင်ငံခြားအကြံပေးတွေရောအကောင်းပေးတွေရောအကုန်ခေါ်ရတာပဲလေငါတို့နိုင်ငံငါတို့အုပ်ချုပ်လို့ရတယ်ငါတို့ပြည်နယ်ငါတို့အုပ်ချုပ်လို့ရတယ်ငါတို့ခေါ်ကျင်တဲ့ကောင်ခေါ်မှာပေါ့ခိုင်းကျင်တဲ့ကောင်ခိုင်းမှာပေါ့မင်းတို့ဘာတွေလာစိုးရိမ်နေတာလဲကရင်ပြည်နယ်ကိုကရင်တွေဖြတ်လို့ပြတ်သွားတယ်ငါတို့ခံပြောတာပေါ့ရခိုင်ပြည်နယ်ကိုရခိုင်တွေဖြတ်လို့ပြတ်သွားတယ်ငါတို့ရခိုင်တွေခံလိုက်မှာပေါ့ကချင်တွေဖြတ်လို့ပြတ်သွားတယ်ငါတို့ပျော်ပျော်ကြီးခံလိုက်မှာပေါ့ရှမ်းပြည်ကိုရှမ်းတွေဖြတ်သွားတယ်ငါတို့ပျော်ပျော်ကြီးခံလိုက်မှာပေါ့မင်းတို့ကဘာလာစိုးရိမ်နေတာမင်းတို့ကမစီမဆိုင်ဘာလာပြီးတော့ဝင်းနာနေတာ
တော်ပြောတာရှင်းရှင်းလေးရဲ့ငါတို့ကချင်ပြည်နယ်ဟုတ်ပြီမင်းတို့ကချင်တွေအုပ်ချုပ်ခွင့်ပေးလိုက်တယ်ငါတို့အသုံးမကျဘူးငါတို့မလုပ်တတ်ဘူးငါတို့ဖြတ်စည်းတယ်ငါတို့ကချင်တွေခံလိုက်ပါဘောဟဲ့ငါတို့ကချင်တွေကဟိုဘယ်ဘိုလ်ချုပ်ကတော့ဖြတ်စည်းသွားတယ်ကွာဟဲ့ဒီကချင်ဘယ်မျိုးကတော့ဖြတ်စည်းသွားတယ်ကွာငါတို့ရခိုင်ထဲမှာလည်းဥမာဗိုလ်ချုပ်ထွန်းမြတ်နိုင်အခုလာတယ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကရခိုင်ပြည်နယ်ကြီးရောင်းစားသွားတယ်ကွာငါတို့ရခိုင်ချင်းရောင်းစားတာကွာငါတို့ကိစ္စငါတို့ရှင်းပါဗောမင်းတို့ဘာတွေလိုက်ပြီးစိုးရိမ်နေရမင်းတို့ဗမာတွေဘာလာပြီးစိုးရိမ်နေရဘာတွေလာစိုးရိမ်နေတာလဲငါတို့ပြောနေတာရှင်းရှင်းလေးငါတို့ပြည့်ငါတို့ခံမယ်ငါတို့ကကြမှာငါတို့ဖန်တီးမယ်တိုင်းရင်းသားတွေပြောနေတာအဲ့ဒါပဲကိုကကြမှာကိုဖန်တီးမယ်ငါတို့ကကြမှာငါတို့မဖန်တီးနိုင်လို့ငါတို့ပျက်စီးသွားလဲငါတို့ကိစ္စနဲ့ငါတို့ခံမှာပေါ့မင်းတို့ဘာလာပြီးတော့ဇလန်းလာရှင်းနေဇလန်းလာရှုပ်နေမင်းတို့ဗမာတွေအုပ်ချုပ်မှုတော်တယ်ဆိုလို့ရှိရင်မင်းတို့ဗမာတွေအုပ်ချုပ်မှုတော်တယ်ဆိုလို့ရှိရင်ဗမာပြည်ကြီးကအစည်းအရုံးနိုင်ငံဖြစ်အောင်မလားမင်းတို့နှစ်ပေါင်း80အုပ်ချုပ်သွားတာမင်းတို့ဗမာပြည်တွေမင်းတို့ဗမာပြည်နေစစ်စစ်ရေးကောင်းတယ်ဆိုလို့ရှိရင်ထိုင်းနိုင်ငံကြီးကအခုချိန်ထိဗမာလက်အောက်ခံဖြစ်နေရမှာပေါ့ခင်ဗျားတို့အခုထပ်ပြီးတော့ကျွန်တော်ရှင်းပြအောင်ခင်ဗျားတို့ဗမာတိုင်းရင်းသားတွေရဲ့အခန်းကဏ္ဍနဲ့နေရာအနေထားဟာကဘာကြီးမှာတနေ့တခြားပျောက်လာခင်ဗျားတို့ဗမာနိုင်ငံရေးသမားတွေရဲ့နေရာဟာကဘာကြီးမှာပျောက်လာခင်ဗျားတို့အမေရိကန်နိုင်ငံရေးမှာအခုဥပမာခင်ဗျားတို့ပြောနေတဲ့ Republican တို့ Democratic တို့ဒီလွတ်တော်ကိုယ်စားလှယ်တွေနဲ့စကားပြောနေရတဲ့လူတွေဟာတိုင်းရင်းသားတွေပဲအများဆုံးပြောနေရတာပေါ့နော်ဗမာတယောက်တလေရတော့အဲ့အမေရိကန် Republican တွေDemocratic တွေစကားပြောရင်ပြောနေရလေအခုလောလောဆယ်အမေရိကန်နိုင်ငံရေးမှာသွာလာလှုပ်ရှားနေတဲ့အချိန်မှာခင်ဗျားတို့ဗမာတွေရဲ့အခန်းကဏ္ဍမရှိတော့ဘူးဗမာတွေရဲ့အခန်းကဏ္ဍမရှိတော့ဘူး NGO လုပ်တဲ့တကောင်နှစ်ကောင်ပေါ့မင်းစောဦးတို့ကြော့ပါရဲ့အမေရသူရတို့ဘာတို့ရှောက်ပြီးတော့ပြောတဲ့ကောင်တွေကြီးပဲတကယ်တမ်းအမေရိကန်နိုင်ငံရေးမှာစကားပြောနေတာရိုဟင်ဂျာတွေနော်ဥပမာနာမည်တစ်ခုပြောရင်ဝေနုတို့ဘာတို့ပေါ့ကချင်ထဲမှာဆိုရင်လည်းကချင်တိုင်းရင်းသားလူငယ်တွေမင်းတို့ဗမာတွေကလူငယ်တွေမထွက်တော့ဘူးမင်းတို့ဗမာနိုင်ငံရေးသဘာပြောလို့ရှိရင်မင်းတို့အမေရိကန်မှာတင်းဆွေတကောင်ပဲရှိတော့တယ်အိုနာခါကျိုးနဲ့အောင်ဆန်ကြီးဒီဘဝမှာမသိခင်ထမိန်တစ်ခေါက်ခြုံလိုက်ရရင်တော်ပါပြီဆိုတဲ့ကောင်တွေလောက်ပဲသေးချာဗမာတိုင်းရင်းသားတွေသေးချာစဉ်းစားဖို့လိုတယ်ခင်ဗျားတို့ဟိုမှာအိုဘားမားလက်ထက်တို့သမ္မတဂျော့ဘုရှ်လက်ထက်တုန်းကဆိုရင်ဗမာចောင်းသားအနှင်းငယ်ဥပမာဖြိုးအောင်တို့နော်ဘယ်လိုပြောမလဲဖြိုးအောင်တို့မှာကြံတဲ့လူတွေပေါ့အမေရိကန်မှာចောင်းလာတက်ရသေးတယ်အခုနောက်ပိုင်းမှာအဲ့ဒီလိုဗမာလူငယ်တွေဟာចောင်းမှာလာမတက်ရတော့တကယ်မဖြိုးအောင်တို့ဘာလို့ဆိုကျွန်တော်ညီမလိုလဲချစ်တယ်လေးစားတယ်ခင်ဗျားတို့ဗမာပြည်မှာသေးချာခင်ဗျားတို့စဉ်းစားကြည့်ခင်ဗျားတို့ဗမာတွေကိုပညာတော်သင်စုတော်မှမပေးကြတော့ဘူးဗမာတွေကိုပညာတော်သင်စုတော်မပေးတော့ဘူးရွေးပြီးခေါ်တယ်တိုင်းရင်သားခင်ဗျားတို့တွေကလူသားများပြီးတော့ကြော့ပါဦးနောက်မရှိဘဲနဲ့ချီးပုံထဲမှာပျော်တဲ့လောက်တွေဖြစ်နေပြီအဲ့ဒါကိုဗမာခေါင်းဆောင်တွေစဉ်းစားဖို့လိုဗမာလူငယ်တွေစဉ်းစားဖို့လိုပညာတော်သင်စုရတဲ့လူငယ်တယောက်နဲ့ကိုယ်ပစံနဲ့ကိုရှိပြီးကြောင်းသွားတတ်တဲ့လူတယောက်မတူကိုယ်ပစံနဲ့ကိုကြောင်းသွားပြီးတက်တဲ့လူဟာအဆက်အသွယ်ကချက်ချင်းမရဘူးကိုဟာကိုရှာပညာတော်သင်စုနဲ့ကြောင်းသွားတတ်တဲ့လူတွေကအဆက်အသွယ်တစ်ခါတည်းရှိဗမာတွေသေချာစဉ်းစားဖို့လိုတယ်
လူမျိုးတုံပြောက်ွယ်မှာကရိုဟင်ဂျာတွေမဟုတ်ဘူးကချင်တွေမဟုတ်ဘူးရခိုင်တွေမဟုတ်ဘူးမွန်တွေမဟုတ်ဘူးလူမျိုးတုံပြောက်ွယ်မှာကခမားတို့လူတွေရှိပြီးတော့ဘဝပြတ်မှာဗမာတွေနားလဲလားကိုလဲဗမာသွေးပါတော့ဗမာတွေနဲ့နေတော့ဗမာတွေကိုချစ်လုံးအားကြီးလို့ပြောနေတာကျွန်တော်လဲဗမာသွေးပါလို့နော်အစိတ်သားလောက်ပါလို့ဟိုတပ်မတော်လိုပဲအစိတ်သားလောက်ပါလို့ဗမာတွေဘက်ကခံစားရလုံးအားကြီးလို့ပြောနေတာဗမာတွေလည်းပုပ်ပွင့်လေးပြောရင်တိုင်းရင်းသားတွေလိုပဲကျွန်တော်တို့အထက်ညာမှာနေတဲ့အညာသားဆိုတာထမ်းမင်တက်မယ်ဂျိုးပြစ်မယ်ယုံပြစ်မယ်ကြွက်ထောင်မယ်တိုင်းရင်းသားတွေလိုပဲလောက်ကင်စားတောက်နေရတာဘဝတွေပင်ပန်းနေမင်းတို့စစ်တပ်ကကောင်တွေနဲ့လက်တဆုပ်စာလူတွေလုံနေတဲ့ဟာငါတို့ဗမာတိုင်းရင်းသားတွေအားလုံးအတွက်ဘဝပြတ်တော့မယ်ဗမာတိုင်းရင်းသားတွေအားလုံးဒုက္ခရောက်တော့မယ်ဗမာပြည်သူတွေဗမာတိုင်းရင်းသားတွေခင်ဗျားတို့သေသေးချာချာနားလေရဲ့လားခင်ဗျားတို့ဗမာတွေထဲမှာစရင်ရှိလားမနစ်တုံးကမာစတာပြီးသွားတဲ့ရိုဟင်ဂျာလူငယ်အယောက်40ကျော်ရှိတယ်နိုင်ငံတကာမှာမနစ်တုံးကဘွဲယူတာမဟုတ်ဘူးနော်မာစတာဘွဲယူတဲ့အသက်30လောက်အရွယ်ရိုဟင်ဂျာ40ကျော်ရှိတယ်ကျွန်တော်ထပ်ပြောဦးမယ်နော်မနစ်တုံးကကနေဒါအမေရိကန်ဥရောပနိုင်ငံသေးသေးလေးတခုမှမပါဘူးခင်ဗျားတို့ဗမာတွေပြောသလိုစင်ကာပူတို့နော်ဩစတြေးလျတို့မှာကြောင်ပြီးတဲ့ကောင်တွေမပါဘူးအမေရိကန်ကနေဒါအင်္ဂလန်ဥရောပမှာကြောင်ပြီးတော့မာစတာဘွဲယူသွားတဲ့အသက်30ပတ်ဝန်းကျင်ရိုဟင်ဂျာ40ရှိတစ်ချက်တော့ပြရိုဟင်ဂျာလူဦးရေဘယ်လောက်ရှိရိုဟင်ဂျာလူဦးရေက2သန်းပဲရှိပို့ပေးလိုက်အောင်9သန်းရှိတယ်ပို့ပေးလိုက်အောင်ရိုဟင်ဂျာ9သန်းရှိတယ်သူတို့နိုင်ငံတကာမှာပညာတတ်ထားတဲ့ရိုဟင်ဂျာလူငယ်တွေရှေ့နှစ်ဆိုလို့ရှိရင်ပိုများအောင်မယ်ရှေ့နှစ်ဆိုလို့ရှိရင်ပိုများအောင်မယ်ထပ်ပြောအောင်မယ်နော်ရှေ့နှစ်ဆိုရင်ပိုများအောင်မယ်ရှေ့နှစ်ဆိုရင်ပိုများအောင်မယ်သူတို့လူဦးရေနဲ့သူတို့ပညာတတ်ကပိုးရှမ်းနေသူတို့လူဦးရေနဲ့သူတို့ပညာတတ်ကပိုးရှမ်းနေတယ်ရိုဟင်ဂျာတွေထဲမှာအဲ့ဒီလိုပဲမနစ်တုံးကကချင်လူငယ်တွေမာစတာဘွဲရထားတာကချင်တွေတပါရှိတယ်ရကြော်တယ်မနစ်တုံးကကချင်လူငယ်တွေမာစတာဘွဲရထားတာရကြော်တယ်ကချင်လူဦးရေက1သန်းခွဲလောက်ပဲရှိခင်ဗျားတို့ဗမာလူဦးရေတန်း40မှာဗမာလူဦးရေတန်း40မှာလူငယ်ဘလောက်ကြောင်းပြီးထားလဲလူငယ်ဘလောက်ကြောင်းပြီးထားလဲလူငယ်ဘလောက်ကြောင်းပြီးထားလဲကျွန်တော်ဒါပြောနေတာခင်ဗျားတို့ဟုတ်ဗမာတွေတွေးကြောက်တာဖို့ပြောတာဗမာတွေကြောက်ဖို့ပြောတာမဟုတ်ဘူးနားလဲဖို့ပြောတာခင်ဗျားတို့ခံအောင်ခံမှာသိပြီးတော့ခံတဲ့အခါကျတော့ကောင်းတာပေါ့ဟေးငါ့ကိုချတော့မယ်ဒီကမှာမျက်လုံးမိတ်ပြီးအခြားခံရတာလဲဆိုလို့ရှိရင်မျက်လုံးလေးဖွင့်ပြီးတော့အခြားခံရတော့တတ်တာပေါ့ထပ်ပြောမယ်တော့ဗမာတိုင်းရင်းသားတွေကိုပြောတာခင်ဗျားတို့မျက်လုံးမိတ်ပြီးတော့ချရင်ဘယ်ချိန်ချလိုက်မှမသိဘူးဖြစ်မှာမျက်လုံးလေးဖွင့်လာတော့သိတာပေါ့တတိလေးနဲ့ခံရတာပေါ့တတိလေးနဲ့ခံရတာပေါ့ခမားတို့အဲ့ဒီလွတ်တော်ကိုယ်စားလှယ်တွေဒေါ်စန်းစုကြည်တွေ NLD က CEC တွေသူတို့သားသမီးတွေအကုန်လုံးနိုင်ငံခြားမှာပညာသင်လို့ရကောင်းရလိမ့်မယ်အဲ့ဒီကောင်တွေအကုန်လုံးကနိုင်ငံခြားမှာဘယ်နေရာမှာဖွဲမတူ
စစ်ဘိုသားသမီးတွေပညာသင်လို့ရဘွယ်ကြီးတွေရဦးရွှေမန်းသားဆိုလို့ရှိရင်နော်ဂျာမနီမှာမြူးချတ်မှာပညာတွေပါတင်သွားတယ်ကလုံးမှာပါပညာတွေတင်သွားတယ်ဖရန့်ဖွတ်မှာပညာတွေတင်သွားတယ်ပညာတွေပဲတတ်တာဘွယ်တွေထုတ်မပြရဲဘူးလူရမဝင်ဘူးခင်ဗျားတို့နားလဲဘူးပြောပြတာကျွန်တော်ပြောတာနားလဲဘူးပြောပြနေတာတိတ်တိတ်ချာချာဗမာတိုင်းရင်းသားတွေစဉ်းစားသေးချာချာဗမာတိုင်းရင်းသားတွေစဉ်းစားခင်ဗျားတို့ကိုအခုပြည်တွင်းမှာဘောမနေတဲ့ချင်းတွေပြည်တွင်းမှာဘောမနေတဲ့ချင်းတွေကတော့ပါရဲ့စလိုက်တန်းစင်လိုင်းပေါ့နော် sorry အကိုကိုစော်ကားတာမဟုတ်ခင်ဗျားတို့ခေါင်းဆောင်တယ်ခင်ဗျားတို့ချင်းလူငယ်တွေဘလောက်ပညာတတ်လာပြီလဲချင်းလူငယ်တွေဘလောက်ပညာတတ်နေလဲအမေရိကမှာချင်းလူငယ်တွေဘလောက်ပညာတတ်နေလဲသိမကြခင်ချင်းလူငယ်တွေသူတို့လူမျိုးအတွက်သူတို့လုပ်တော့မယ်အချောင်သမားသူတို့ခေါင်းဆောင်တွေကိုဖယ်ပြီးတော့ချင်းလူငယ်တွေလာတော့မယ်စလိုင်းအိုက်ဇက်ခင်တို့စလိုင်းဇာမုံဇာကောင်တို့ရွှေငါးတို့ဖေငါးတို့အပလာတွေကြော့ပါရဲ့စစ်တပ်ဘောမပြီးတော့ထမိန်ချုံနေတဲ့ကောင်မင်းတို့ချင်းကောင်းဆောင်တွေသိမကြခင်မှာမင်းတို့အနာဂတ်မရှိတော့ဘူးချင်းလူငယ်မျိုးဆက်ကဒီလူတွေရဲ့အကုန်လုံးဖယ်တော့ဒါကချင်းတိုင်းရင်းသားတွေအတွက်သတင်းကောင်းပဲချင်းတိုင်းရင်းသားတွေအတွက်ကသတင်းကောင်းပဲမင်းတို့ချင်းတောင်ကြော့ပါရဲ့အသက်ကြီးပြီးတော့ဖနတ်တိုက်နော်သူတို့ချင်းလူငယ်တွေကပြောမှာပေါ့ဩဥက္ကရာကြီးဦးရွှေငါနော်ဥက္ကရာကြီးစလိုက်ကြမောင်းဇာကောရှင်းနေကြီးအင်ဒရုံကိုကျွန်းလျံအသက်ကြီးပါပြီဖနတ်တိုက်တာထမိန်ချုံတာတွေရပ်ပြီးတော့ခဏဘေးဖယ်ကျွန်တော်တို့လူငယ်တွေဝင်လုံးမယ်ဆိုပြီးလာတော့ချင်းလူငယ်တွေလာတော့ချင်းလူငယ်တွေတက်လာတော့အဲ့ဒီအချိန်ကျရင်စကားပြောလို့ရပြီချင်းလူငယ်တွေနဲ့မင်းတို့အခုရှိနေတဲ့ချင်းတွေကစလိုင်းအိုက်ဇက်ခင်တို့ဘာလို့ကြော့ပါရဲ့ကျန်းစာကိုင်းလိုက်ဘောမလိုက်ထမိန်ချုံလိုက်ကျန်းစာကိုင်းလိုက်ဘောမလိုက်ထမိန်ချုံလိုက်ကျန်းစာကိုင်းလိုက်ဘောမလိုက်ထမိန်ချုံလိုက်စလိုင်းအိုက်ဇက်ကင်လိုကောင်မျိုးတွေကိုပြောတာတော့ကြဝင်ကြီးလုပ်လိုက်တော့ကြဘောမလိုက်တော့ကြထမိန်ချုံလိုက်တော့ကြ NLD လုပ်လိုက်တော့ကြကြရင်အေးကိုဆန္ဒပြလိုက်သိမကြခင်မှာချင်းလူငယ်တွေကဒါငါတို့ခေါင်းဆောင်ကြီးတွေကဘောမထမိန်ချုံဖဏတိုက်သိတယ်မလားဖះကြပြောလိုက်လို့ရှိရင်ဖះသခင်ကဘာညာဆိုပြီးလို့ရှိရင်ဘောမဖះသခင်ကဘောမခိုင်းတာတော့မဟုတ်ဘူးသူတို့ကကျန်းစာကိုင်ပြီးဘောမအမှန်နောက်ဆုံးကြသူတို့ကပြောဦးမယ်ကျန်းစာအုပ်နဲ့ဘောနဲ့ဘယ်ဟာပိုလေးလဲပေါ့ချိန်ကြည့်တာပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်စလိုက်အိုက်ဇက်ခင်စလိုက်ကျေးဇူးတင်ပါတယ်စလိုက်စာမုံစာကသူတို့ကချိန်ကြည့်တာပြောမှာပေါ့ကျန်းစာအုပ်ကဘလောက်လေးလဲခဏလေးကြောက်ပြနောက်ဆုံးလူငယ်တွေကမေးပြမလူငယ်တွေကမေးတယ်ဆိုလို့ရှိရင်ဓမ္မတာဘိုင်ဘယ်ပေါ့ဘိုင်ဘယ်ဓမ္မတကယ်ပြောတာပါဓမ္မဘိုင်ဘယ်ပါတကယ်စလိုင်းအိုက်ဇက်ခင်ပြောမယ်ငါတို့ကဘောမကျင်လို့မတာမဟုတ်ဘူးကျန်းစာအုပ်နဲ့ဘောနဲ့ဘယ်ဟာပိုလေးလဲပေါ့ငါတို့မတာကျုံလာမဲ့ပြဿနာတွေဟာနော်ကျုံလာမဲ့ပြဿနာတွေကိုခမည်းတော်သေးသေးချာချာစဉ်းစားဖို့လိုကျွန်တော်တို့ဗမာပြည်ဟာသီးသန့်နေလို့မရနော်ဗမာပြည်ဟာသီးသန့်နေလို့မရဗမာပြည်ဟာနိုင်ငံတကာနဲ့ဆက်ဆံရမယ်နိုင်ငံတကာနဲ့ဆက်ဆံမယ်ဆိုတဲ့အချိန်မှာနိုင်ငံတကာနဲ့ဆက်ဆံမယ်ဆိုတဲ့အချိန်မှာကနေဒါတိုင်းရင်းသားတွေကြီးပဲကနေဒါသွားမပြောတဲ့တိုင်းရင်းသားတွေကြီးပဲအစ္စလမ်ဘာသာဝင်တွေကိုအောင်နေတော့ပါရှိသေးတယ်အဲ့ကြားထဲမှာဥပမာကိုပြောတာကိုအောင်နေသားသမီးတွေကတောလာမှာအဲ့ခါကျရင်မှငါဖေရတော်အောင်ဆန်းစုကြည်ဆဲတယ်ငါလည်းဆဲတယ်ကွာဆိုပြီးဖြစ်တော့မှာအကုန်ဇလန်းတွေကရှုံးမှာအမေရိကန်မှာလည်းကရင်တွေအများကြီးကချင်တွေအများကြီးအဲ့ဒီကနေကြော်လိုက်ဩစတြေးလျကရင်တွေအများကြီးရိုဟင်ဂျာတွေအများကြီး
မင်းတို့ဗမာအုပ်စုလေးနည်းနည်းလေးငါတို့ဗမာအုပ်စုလေးနည်းနည်းလေးဆွီတယ်ကရင်တွေအများကြီးကယန်းတွေအများကြီးဖင်လန်မွန်တွေအများကြီးမွန်တွေအများကြီးကရားတွေအများကြီးကရင်တွေအများကြီးခင်ဗျားတို့ဗမာနည်းနည်းလေးရဲ့ခင်ဗျားတို့ဗမာတွေနည်းနည်းလေးရဲ့ငိမ့်ညအောင်တော့ဗမာစကားပြောလို့သိရမှာအဲ့ကောင်မယုံနဲ့တဲ့အဲ့ဒါပြောတွေဖြစ်နေတယ်ခင်ဗျားတို့စစ်တပ်ကလှုပ်သွားတဲ့ဟာတွေကိုခံရမှာကခင်ဗျားတို့စစ်တပ်ကနဲ့အောင်ဆန်းစုကြည်တို့လှုပ်သွားတာခံရမှာခင်ဗျားတို့ဗမာအသားရင်ဝါအောင်ဆန်းစုကြည်ခင်ဗျားတို့နေဝင်းလှုပ်သွားတာပါကွာဟုတ်တယ်တိုင်းရင်းသားတွေကလည်းပြောတယ်အေးပါကွာနေဝင်းလှုပ်သွားတာပါမင်းတို့ကန့်ကွက်တာမဟုတ်တန်းရွှေလှုပ်သွားတာအေးပါကွာတန်းရွှေလှုပ်သွားတာမင်းတို့ကယူကျင်အောင်ဆောင်အောင်ဆန်းစုကြည်လှုပ်သွားတာအေးပါကွာအောင်ဆန်းစုကြည်လှုပ်သွားတာမင်းတို့ကဝီစတန်ဝစ်လှုပ်တာခင်ဗျားတို့ဗမာတိုင်းရင်သားတွေနော်ကျွန်တော်အမှန်တိုင်းပြောတာဗမာတိုင်းရင်သားတွေသေသေးချာချာစဉ်းစားပါဗမာတိုင်းရင်သားတွေသေသေးချာချာစဉ်းစားပါအနာဂတ်မှာဘာတွေဖြစ်လာမလဲနော်ဒါအမှန်တိုင်းပြောတာတိုင်းရင်သားတွေကစဉ်းစားစရာမလိုဘူးသူတို့မှာသူတို့အနာဂတ်ရှိတယ်သူတို့မှာသူတို့လူငယ်တွေရှိတယ်သူတို့မှာသူတို့ပညာတတ်တွေရှိတယ်သူတို့မှာသူတို့ဘာသာရပ်ဆိုင်ရာတွေနဲ့အကုန်ကျွမ်းကျင်တဲ့သူတွေရှိတယ်နောက်ဆုံးကုန်ပြောမယ်ခမည်းတော်ဗမာတွေထဲမှာအင်ဒရူးငုံကျုံးလျံလိုမျိုးနော်ချင်းလိုမျိုးတောင်မှဥပဒေပညာရှင်မရှိတော့ဘူးခမည်းတော်ဗမာစစ်တပ်ကသုံးနေတဲ့အင်ဒရူးငုံကျုံးလျံဆိုတာဗမာမဟုတ်ဘူးချင်းဗမာရှင်းနေဆိုတဲ့ကောင်ကမရှိတော့ဘူးဗမာရှင်းနေဆိုတဲ့ကောင်ကအမေရိကမှာအိမ်ရောင်းအိမ်ဝယ်လုပ်ပြီးတော့ကလိတ်ကကျစ်လုပ်နေတဲ့ကောင်တွေအဲ့ဒါတွေက ICJ ကိုလာတာငါတို့ကအမေရိကန်ရှင်းနေကြီးဆိုပြီးတော့စောက်တလွဲတွေရှောက်လုပ်နေတာနားလဲဖို့လိုတယ်ဒီကြားထဲမှာအင်္ဂလန်ဘာဖြစ်လို့ရပ်သွားလဲသိလားအင်္ဂလန်မှာဗမာဆရာဝန်တွေဘာဖြစ်လို့ရပ်သွားလဲသိလားငိမ့်ညမ်းအောင်ပြဿနာရှာလို့အဲ့ဒီကလည်းပြောအောင်ခင်ဗျားတို့ပြောအောင်ကျွန်တော်တို့စေးပညာမှာကျွန်တော်တို့ကျန်တဲ့ဗမာပြည်တော့မသိဘူးပေါ့ဗျာဗမာပြည်မှာတော့မွတ်စလင်မကူဘူးဆိုတဲ့ဘာအဲ့ဒါမျိုးဆရာဝန်တွေရှိရင်ရှိမှာပေါ့အင်္ဂလန်တို့ဒီနိုင်ငံတွေမှာအဲ့ဒီလူမျိုးရေးခွဲခြားတဲ့ဘာသာရေးခွဲခြားတဲ့ကောင်တွေဆိုရင်အလုံးမခံဘူးကျွန်တော်သိတယ်အဲ့တော့ကျွန်တော်ကဘာလုပ်လဲအီးမေးလ်ပို့တယ်မင်းတို့အင်္ဂလန်မှာရှိနေတဲ့ဗမာဆရာဝန်တွေအကုန်လုံးဟာလူမျိုးရေးခွဲခြားတဲ့ကောင်တွေအဲ့မှာဝင်းနိုင်တို့ကျွတ်ဘာလို့ပြောမလဲဝင်းနိုင်တို့ကျွတ်နိုင်တို့အဲ့ဒီလိုကောင်မျိုးတွေအကုန်လုံးကိုတည်းကမှာနယ်သာလန်မှာလာတော့အဲ့မှာခွန်ဆိုင်တို့ဘွန်ဆိုင်တို့ပေါ့ဗျာအဲ့ဒီကောင်တွေအကုန်လုံးပုံတွေပါရိုက်ပြီးတော့မင်းတို့အင်္ဂလန်ကဒီဆေးရုံတွေမှာဗမာဆရာဝန်တွေလူမျိုးရေးခွဲခြားတဲ့ဗမာဆရာဝန်တွေရှိတယ်ဝန်နေအပေးခံလားအပေးမခံလားတော့မသိဘူးဗမာဆရာဝန်တွေအင်္ဂလန်မှာအခုရိုဟင်ဂျာဆိုရင်ဖေဗမာဆရာဝန်တွေဖြစ်နေတာရိုဟင်ဂျာတို့မွတ်စလင်တို့တွေ့ဖေအဖေမားနေပြီအဖေမားနေတယ်ဗမာဆရာဝန်တွေအင်္ဂလန်မှာအဖေမားကုန်ပြီမုတ်စိတ်မွေးနဲ့တွေ့တာနဲ့ဖေမျက်နှာတွေချိုးကုန်တာကျွန်တော်တို့တိုင်ဒီကကြီးမှာတိုင်လို့ရတယ်ဒီကကြီးမှာပြဿနာရှာလို့ရတယ်ခင်ဗျာဗမာပြည်မှာရှိတဲ့ကောင်ကလည်းအင်္ဂလန်ကိုပြဿနာရှာလို့ရတယ်အမေရိကမှာရှိတဲ့ကောင်ကလည်းဗမာပြည်ကိုပြဿနာရှာလို့ရတယ်ဒီကကြီးမှာပြဿနာရှာလို့ရတယ်ဒါပေမဲ့ခင်ဗျားရှာတဲ့ပြဿနာကအမှန်တရားဖြစ်ဖို့လိုဒီကကြီးမှာတိုင်လို့ရတယ်တောလို့ရတယ်ဗမာပြည်မှာရှိတဲ့ကောင်ကလည်းအင်္ဂလန်ကိုလှမ်းတိုင်လို့ရတယ်အင်္ဂလန်ကကောင်ကလည်းဖင်လန်ကိုလှမ်းတိုင်လို့ရတယ်ငိမ့်ညအောင်တို့ကတိုင်တယ်မင်းတို့အင်္ဂလန်မှာရှိနေတဲ့ဗမာဆရာဝန်တွေဟာ
လူမျိုးရေးခွဲကြတဲ့ကောင်တွေပါမင်းတို့အင်္ဂလန်မှာရှိနေတဲ့ဗမာဆရာဝန်တွေဟာအောင်ဆန်းစုကြည်ကိုထောက်ခံတဲ့လူတွေပါမင်းတို့အင်္ဂလန်မှာရှိနေတဲ့ကောင်တွေဟာမွတ်စလင်မြင်လို့ရှိရင်တတ်ချင်တဲ့ကောင်တွေပါတိုင်နေဘာဖြစ်လို့တိုင်လဲဗမာလူမျိုးတွေရဲ့အနာဂတ်အတွက်မင်းအင်္ဂလန်မှာရှိတာ50ယောက်ကပဲမွတ်စလင်တတ်ချင်နေတာကြံတဲ့ဗမာတွေကအေးအေးဆေးဆေးပဲအိမ်ဝင်းနိုင်တို့ကြွတ်နိုင်တို့ကြောင်နိုင်တို့ပေါ့ဒီလိုကောင်တွေကပဲမွတ်စလင်ဆိုတတ်ချင်နေတာကြံတဲ့ဗမာတွေကမွတ်စလင်တွေ့တာနဲ့ဟလာတငယ်ချင်းအဖိုင်လာသွားမယ်နော်အေးကော်ဖီတောက်မယ်ငါမင်းကကော်ဖီတောက်ငါအရက်တောက်ပေါ့လှုပ်လို့ရတယ်ညညောင်းတော့ရှာတယ်ပုပ်ပလလေးပြောတာရှာတယ်ငါပြောတာအမှန်တရားဝီစတန်ဝေအောင်ဆန်းစုကြည်ဆိုပြီးဒီကောင်တွေလှုပ်ထားတယ်ဒါကြောင့်မလို့ငါတို့ရိုဟင်ဂျာကိုတတ်တာအကြောင်းမဟုတ်သေးဘူးဗမာမွတ်စလင်တွေကိုတတ်တာအကြောင်းမဟုတ်သေးဘူးတခြားမွတ်စလင်တွေကိုတတ်မိရင်ငါတို့ဗမာနိုင်ငံကြီးနာမည်ပြတ်တော့မယ်ဒီဗမာဆရာဝန်တွေဟာမွတ်စလင်ဆိုအကုန်တတ်ချင်နေတာဟာကိုကအင်္ဂလိပ်လိုမရေးတတ်လဲအခုညီတောင်းရတယ်ရေးပေးပါဒီမှာဖင်လန်လိုလေးတဲ့ဘာသာပြန်ပေါ့ဒီယာဆရာပေါ့အဲ့လိုမျိုးပေါ့ဒီယာကော်မရှင်နာပေါ့အကုန်လုံးလျှောက်လုပ်ပါလှုပ်ပေးလိုက်လာမင်းတို့အဲ့ဒါကြောင့်မို့အခုအင်္ဂလန်ဆရာဝန်တွေထပ်ပြီးတော့ဝီစတန်ပါဦးထပ်ပြီးတော့ဒီမှာမဘာသာလုပ်ပါဦးကိုကလှုပ်စေခြင်းနေတာဓာတ်ပုံလေးတွေအရင်လိုချင်နေတာဟာအရင်ချောတာပဲဒီမှာဝီစတန်ဝေးအောင်ဆန်းစုကြည်ဆရာဝန်ကြီးပေါ့ရေးလေချောကိုဓာတ်ပုံတွေရိုက်မှာဒီမှာတကူရိုက်မှာမမြောင်းတွေအရှိန်ကြီးနဲ့ပါဒီလောက်ဟာကြီးနဲ့ပါရိုက်ခိုင်းမှာပုံထွက်ကောင်းရေးလေချောဒီမှာဟောလီဝုဒ်မှာပါကြော်ညာလုပ်လို့ရအောင်အဲ့လိုရိုက်ခိုင်းပြီးတော့တိုင်အောင်မှာကြိုပြောထားတယ်တိုင်အောင်မှာဘာဖြစ်လို့လဲဆိုတော့အင်္ဂလန်တို့ဘာတို့မှာအစိုးရဆေးရုံတွေကြီးပဲမဟုတ်ပုဂ္ဂလိကဆေးရုံတွေမှာဗမာတော်များများအလုပ်လုပ်နေဗမာဆရာဝန်တွေအလုပ်လုပ်နေလူမျိုးရေးခွဲကြတဲ့ကောင်တွေတီတကူကိုကိုးကွယ်တဲ့ကောင်တွေထပ်ပြောမယ်နော်တီတကူကိုကိုးကွယ်တဲ့ကောင်တွေအောင်ဆန်းစုကြည်ကိုထောက်ခံတဲ့ကောင်တွေရိုဟင်ဂျာကိုလူလို့မထင်တဲ့ကောင်တွေဆရာဝန်နာမည်ခံပြီးလူလို့မထင်တဲ့ကောင်တွေထပ်တိုင်အောင်မှာကြိုပြောထားတယ်ကျွန်တော်လိုပဲတခြားနိုင်ငံကလူတွေလည်းလောက်ကြပါကျွန်တော်လိုပဲတခြားနိုင်ငံကလူတွေလည်းလောက်ကြပါဥပမာခင်ဗျားတို့အမေရိကမှာဆိုရင်ကျွန်တော်ပြောရတဲ့အကုန်လုံးကပုဂ္ဂလိကဆေးရုံတွေကြီးပဲအဲ့ဒီကဗမာဆရာဝန်တွေနော်ဗမာပြည်ကလာတဲ့ကောင်တွေဆိုလို့ဒီကောင်တွေကတီတကူကိုကိုးကွယ်တဲ့ကောင်တွေမဘာသာတွေနော်အစ္စလာမ်ဘာသာဝင်တွေကိုစော်ကားနေတဲ့ကောင်တွေသူတို့တွေကအဲ့မှာဝီစတန်လုပ်ရင်ဓာတ်ပုံတွေရသူတို့အလုပ်လုပ်နေတဲ့ဆေးရုံတွေကိုအီးမေးလ်ဖြစ်ပေါ့တော့ပို့စေတနာနဲ့ကိုတို့အမတို့ဘာဖြစ်လို့လဲအဲ့ဒါခမရတို့ဗမာပြည်ရဲ့ဂုံသိက္ခာကိုကအကယ်၍ဒီကောင်တွေကရိုဟင်ဂျာတွေကိုသတ်မယ်ဒီကောင်တွေကမွတ်စလင်တွေကိုသတ်မယ်ဟာပြီးသွားရင်ခမရတခြားနိုင်ငံကလာတဲ့မွတ်စလင်တွေကိုမသတ်ဘူးလို့ဘယ်သူမှအာမမခံနိုင်ဘူးနောက်ဆုံးကုန်ပြောမယ်ဗျာကနေဒါကဘာလဲဟိုဆရာမကြီးခင်စောဘာညာတာရကဆိုတဲ့အပလာမကြီးပါရိုဟင်ဂျာကြလို့ရှိရင်လက်မခံဘူးအဲ့ဒါမျိုးကတိုင်ရတယ်ကိုဗမာဂုံသိက္ခာအတွက်တိုင်ရတယ်ဗမာပြည်ဂုံသိက္ခာမကြောက်အောင်တိုင်ရတယ်နောက်မို့ဆိုလို့ရှိရင်ဗမာဆရာဝန်တွေအိန္ဒိယမွတ်စလင်တယောက်ကိုတတ်သွားတယ်ဆိုဗမာပြည်ကြီးတစ်ပြည်လုံးမှာနာမည်ပြတ်အဲ့လိုမပြတ်ခင်ကြိုပြီးတော့ကာကွယ်ရတယ်အဲ့ဒီလိုမပြတ်ခင်မှာကြိုပြီးတော့ကာကွယ်ရတယ်ဗမာဆရာဝန်တွေဟာအများစုဟာနော်ဒါကြောင့်မလို့မပါတဲ့လူတွေမထိကြရအောင်ပေါ့ဝီစတန်တဲ့အချိန်မှာဓာတ်ပုံတွေရရတယ်ကျွန်တော်ပြောတာနော်အပြစ်မဲ့တဲ့ဆရာဝန်တွေမပါအောင်ရိုးရိုးသားသားဆရာဝန်ရှိတယ်အဲ့ဒီလူတွေမထိအောင်ဝီစတန်ဝေအောင်ဆန်းစုကြည်တီတကူဖျားပွဲမှာတလို့ဖင်ကုန်းနေတဲ့ကောင်မျိုးတွေဓာတ်ပုံသေချာရိုက်ပြီးတိုင်ရလောက်ရတယ်အဲ့လိုမျိုးအဲ့ဒါခင်ဗျားတို့အခုကျွန်တော်ပြောတာအဲ့ဒါနိုင်ငံရခြားမှာတခြားတိုင်းရင်းသားပညာတတ်တွေတက်လာပြောစရာမရှိဘူးလှုပ်စရာမရှိဘူး6ပြစ်ကင်းသဲလဲစီခင်ဗျားတို့စီကပညာတတ်တွေကတီတကူအောင်ဆန်းစုကြည်ရိုဟင်ဂျာမရှိဘူးခင်ဗျားတို့က6 ပြစ်ကင်းသဲလဲစီမဟုတ်ဘူးခင်ဗျားတို့ကရစရာမရှိတော့
Kamiaroga, Yazayam Shiro, Arao, Nale Vulu. Latago down in on with Damien, we may have the best Singapore Jota Messurem, your linjetine. And the go mappy get at them to name to see man laying higher at Piduri. Latago down in account with Damien, we may have the best Singapore Jota Messurem, your linjetine. And the go mappy get at them to name to see man laying higher at Piduri. Janopio Vidovi, Pamatai and Ari and Yazua. Anyamanira Newinza Joma Eku no Takugulo Biro Diama Limpiao Nira General Rakaviari Valley Legend or Yard Matayora Human never babo Lejori Duitori Lejori Bitori Arari Tat Newinza Joma Eku no Lin Sadala, Ye Sadala, Ilo Pinit. General Bama, Mio the Miri, a Coloma, Duro Jari, like Mijila. Hand Neo Jabe Yaudale. Go ye, time I look to alone. Hand Neo Jabe Yaudale. Go ye, Malaysia, I look to follow. Tea time at Yakai never got me. Hey, Yamachi, Neo Java Male, go ye, Pagandabo. Tea time at Rohingya Lamila. Hey, Rohingya Yamale, Niao Java Male, a Goye, Malaysia Yawa. Tea Soya Macona, Tea Pama Soya Macona, Pama Sia Nashini Macona. Tari a Golongo, Tiny Nari Cania. Mino Ipama Soya Macayo Mabu, Tea Pama Soya ne Pauni, Saya Winnie, Engineer Soregoni Golwale, Kauna Mo. I don't die in that ever Drala Saudi. No, Mino, Engineer, say our windows or recording. I don't die in that would lie. Mino, say the Napareco on the net, Corrego on Mamia. Johnson Yamaso let D die. Calerio Satimera, Amy Agora yet at all. See why you have gone out of not body, I know people out with people. Dilo a chain area, Camaro da Huda, Pinayan butter below Popia. Pama Dianari and Naga. Arao, Genoa, Camaro Pama be machine there, who blew Piomele. Oh, the Hintanari, D, set up by DBV, set up by. Arafido, sit up by Eawarido. I read the Intanaria. Janotop your home, sit up by DVB. Sit up by Eawari. Sit up by Bizimau. I sit up by I sit up by Mediarigani Biro. Debate Losage. Naro, Bama, Dianari, Anaga. Bama, Dianari, Anaga. Away you go, Magine. Tanangaloma, Dogila. Munea, Montata. Kayinia, Kayintata, Shania, Shantata, Ho, Apaga, Vigila, Bamaive, Papilole, Tainariga, Duana do a simile, Munezoile, Pami Hezo, Munezola, Pami Hezo, Mumpo Yaude, Windiaho, Kayinezoile, Pami Zoe, Eoma, Bluviomle, oh, Kayin Po Yau, Damamo, Kayin Jaunimo, Damamo Lucile, Eva. Oh, Tomo Gayinia. Oh, Blue Yashi Pinito. The Galo, Canano, Mio Time up, they Chacha, Panga Habisoe, Yakai Miare, Pama Miare. Time up, they Chacha, Panga Habisoe, Yakai Miare, Pama Miare, Babule, Yakai Niale, Kumelum Shiu, Gamelu Demshi. Bamariale, Kumelum Shiu, Kamelu Demshi. Shani Jaro, Kamelushi, Kumelushi. Kayini Jarole, Kamelushi, Kamelushi. Munijale, Kamelushi, Kamelushi. The way lady dime, Kamelushi, Kamelushi. Minute to it, Nicole, Abuave.
ကိုဗစ်သာဖြစ်အောင်ယူကွာသူများတွေကပြောတယ်ရအောင်ကိုဗစ်မဖြစ်အောင်နေတဲ့ကိုဗစ်ဖြစ်အောင်နေရအောင်အဲ့ဒါမှမင်းကအစိုးရကိုပူပြီးစိတ်နာအောင်မှာတရောင်းသားအစိုးရဘာမှလုပ်မပေးဘူးဆိုပြီးတော့ခင်ဗျားတို့ကျန်တဲ့နိုင်ငံတွေကိုမကြည့်နဲ့ဥပမာအခုနယ်သာလန်ခင်ဗျားတို့အခုနယ်သာလန်တွေ့လားအင်္ဂလန်လာတယ်တို့နယ်သာဟုတ်ဘယ်ကလာတယ်တို့ခင်ဗျားတို့ဗမာလာတာနည်းနည်းလေးနယ်သာလန်မှာကျွန်တော်တို့ကရင်အတိုင်းဝိုင်းကြီးအကြီးနယ်သာလန်မှာကျွန်တော်တို့ကရင်အတိုင်းဝိုင်းကအကြီးကြီးအဲ့ဒီအပြင်မှာရိုဟင်ဂျာနဲ့ပေါင်းလိုက်တယ်ဗမာမွတ်စလင်တွေနဲ့ပေါင်းလိုက်တယ်နယ်သာလန်မှာကျွန်တော်တို့တိုင်းရင်းသား community ကအကြီးကြီးခင်ဗျားတို့ဆွီဒင်ပြောဦးမလားကျွန်တော်တို့ကရင် community ကယား community ကအကြီးကြီးဖင်လန်နိုင်ငံမှာပြောဦးမလားကရင် community ကယား community အဲ့မှာကယားတွေကဟိုစားရက်ထွန်းနဲ့ပေါင်းပြီးကလိန်ကကြစ်ပါလှုပ်သွားသေးတယ်ကယားတချို့အဲ့တော့ခင်ဗျားတို့ဘယ်ကိုထွက်လာမလဲခင်ဗျားတို့ထွက်လာတာနဲ့တိုင်းရင်းသားတွေကသူတို့နေတဲ့နိုင်ငံတွေမှာအခြေကျနေပြီသူတို့နေတဲ့နိုင်ငံတွေမှာတာဝန်တွေရှိနေပြီသူတို့နေတဲ့နိုင်ငံတွေမှာပညာတတ်တွေဖြစ်နေပြီခင်ဗျားတို့ရခိုင်နေပြောဦးမလားရခိုင်နေနိုင်ငံတကာမှာပြတ်နေတာမလေးရှားကနေပြီးတော့ရိုဟင်ဂျာတွေနဲ့အတူတူလေရင်တစည်းတဲ့စီးပြီးအမေရိကမှာရခိုင်နေအများကြီးထပ်ပြောဦးမယ်နော်ရှောက်ပြီးတော့ဗမာပြည်ထဲမှာပဲရခိုင်နေနဲ့ရိုဟင်ဂျာတွေနဲ့စစ်တပ်ကတိုက်ပေးလို့ရန်ဖြစ်နေတာကျွန်တော်ထပ်ပြောဦးမယ်ဗမာပြည်ထဲမှာပဲစစ်တပ်ကဗမာအစိုးရနဲ့စစ်တပ်ကပြဿနာရှာလို့ရိုဟင်ဂျာတွေနဲ့ရခိုင်တွေပြဿနာတက်နေတာမလေးရှားကနေအမေရိကသွားတော့လေရင်တစည်းထဲမှာရိုဟင်ဂျာတွေနဲ့ရခိုင်တွေနဲ့အတူတူပဲဟုတ်လားအဲ့မှာရှိတဲ့ရခိုင်တွေမေးကြည့်ဗမာပြည်မှာနေတယ်ထညက်ခဲကြိုက်ကရင်ဆိုတော့ထညက်ကြိုက်သဘောပေါက်လားမသိဘူးကရင်ဆိုတော့ထညက်ကြိုက်အညာလာရောက်တဲ့စာကလေးကြော်လေးတွေစာကလေးကိုနော်စာကလေးကိုတွေရှိလွမ်းတယ်အညာဆောင်လေးတွေခြုံကျင်တယ်အညာပြည်သူတွေဒုက္ခရောက်နေတယ်မင်းတို့ဗမာစစ်တပ်ဗမာအစိုးရဆက်လုပ်တော့အဲ့အညာသားတွေဒုက္ခထပ်ရအောင်မယ်ဒီကြားထဲမှာအညာသားတွေကလည်းဟိုမိုတက်နေတဲ့ဆီလီကွန်မိုတက်ကိုလွမ်းပြီးတော့တရားပါအေးဘိုးကျောင်းဆန်ဆီလီကွန်မိုတက်ငါတို့မဲပေးမယ်သွားမလုံးနဲ့ပြဿနာတွေအကြီးကြီးရှိတယ်ကျေးဇူးများတင်တယ်ဒီနေ့ကတော့ခမားတို့ကိုယ့်ဘာသာကိုစဉ်းစားစေခြင်းခမားတို့ကိုယ့်ဘာသာကိုစဉ်းစားစေခြင်းဘူဆန်ပေါ့နော်ဘူဆန်ရေအခုခမားတို့ကိုကျွန်တော်တေးသေးချာချာတင်ဆက်ပေးဖို့အတွက်အသက်30လောက်ရှိတဲ့ရိုဟင်ဂျာဒေါက်တာတယောက်ရိုဟင်ဂျာဒေါက်တာဆိုတာခင်ဗျားတို့ပြောတဲ့ဖင်ကိုဆေးလို့တဲ့ဆရာဝန်မဟုတ်ဘူးနော်တကယ်ဒေါက်တာအင်္ဂလန်မှာခင်ဗျားတို့ပြောတဲ့အောက်စဖုတ်လားအောက်စဖတ်လားအဲ့ဒါဒီထက်ပါကြော်တဲ့ဒေါက်တာအဲ့ဒီဒေါက်တာနဲ့ခင်ဗျားတို့ကိုကျွန်တော်မိတ်ဆက်ပေးဖို့ကျွန်တော်အခုစူးစမ်းနေကျွန်တော်ထပ်ပြောဦးမယ်နော်အသက်30ပတ်ဝန်းကျင်ဖင်ကိုဆေးလို့တဲ့ဒေါက်တာမဟုတ်ဘူးရိုဟင်ဂျာလူငယ်တွေကပညာတတ်တွေခင်ဗျားတို့ကျွန်တော်ပြောတာမာစတာရတဲ့လူ40လောက်အခုမာစတာကိုစကားတွေထည့်မပြောဘူးဒေါက်တာနဲ့ပြောမှာကျွန်တော်အခုစူးစမ်းပြီးတော့ခင်ဗျားတို့ကိုတင်ဆက်ဖို့အတွက်သူရှိအချိန်တောင်းနေရပါတယ်ခင်ဗျားတို့နဲ့ကျွန်တော်ထပ်ပြီးတော့တွေးကြသေးတာပေါ့ဗမာတိုင်းရင်းသားတွေစစ်တပ်နဲ့ NLD ဖြက်စီးလို့ခင်ဗျားတို့ဘဝတွေပျက်စီးတော့မယ်ဗမာတိုင်းရင်းသားတွေစစ်တပ်နဲ့ NLD ဖြက်စီးလို့ခမရတို့ဘဝတွေပျက်စီးတော့မယ်အားလုံးပဲခြေစုအများကြီးတင်ပါတယ်ဦးမျိုးမြင့်မေးကျွန်တော်သတိအများရပါတယ်အဘကျမရေးကြီးဥဆိုင်ပါအာဘွားနော်ဘဘကြီးလည်းအာဘွားဆရာတော်လည်းအာဘွားပဲဆရာအရှင်ဘုရားတပြည့်တော့အာဘွားတွေကပ်ပါတယ်ဘုရားနော်ဟိုဆရာတော်စော်ကားတော့မဟုတ်ပါဘူးဘုရား
တပြည့်တော်မှာကတ်နိုင်တာအာဘွားပဲရှိတယ်အချစ်ပဲရှိတယ်အရှင်ဘုရားတို့ကဟိုကိလေသာပါပြတ်နေတယ်ဆိုတော့တပြည့်တော်တို့နဲ့အရှင်ဘုရားတို့ကြားထဲမှာနည်းနည်းတော့ကွာဟချက်ဖြစ်တော့အာဘွားပဲလှမ်းပြီးကတ်လိုက်တယ်ဗျာဆရာလေးတွေကိုလည်းအာဘွားပဲနော်အရှင်ဘုရားတပြည့်တော်မှာအချစ်ပဲရှိတယ်အရှင်ဘုရားတို့ကကိလေသာကုန်နေတယ်အဲ့တော့နန်းစီအဘွားပေါ့အလုံးပဲကျေးဇူးများတင်ပါတယ်အရှင်ဘုရားစော်ကားတာမဟုတ်ပါဘူးအရှင်ဘုရားကိုချစ်လုံးအားကြီးလို့ပါကတုံးလေးနဲ့ကြည်ကောင်းလုံးအားကြီးလို့ချစ်လုံးအားကြီးလို့ပါအားလုံးဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ကိုကဝင်းPhD ပါအသက်30လောက်တည်းဖြစ်နေတာပါကျေးဇူးများတင်ပါတယ်ရိုဟင်ဂျာတွေကပါနော်အားလုံးထပ်ပြီးတော့တွေ့ပါမယ်ကျွန်တော်နဲ့ငင်းညောင်းနဲ့ထပ်ပြီးတွေ့ပါမယ်အရှင်ဘုရားတပည့်တော်မှာတော့စာနာမှုတွေရဲ့ချစ်ချင်းတွေရဲ့ပဲရှိတယ်အဲ့ဒါတွေအရှင်ဘုရားတို့အကုန်ကပ်ပါတယ်ဗျာကျေးဇူးများတင်ပါတယ်ငင်းညောင်းနဲ့ထပ်ပြီးတွေ့ကြသေးတာ